ဝိုင်းနေမြတက်ရှိတရားသူသင်းဆိုတော့ရတယ်အမေတို့လည်းလာအားပေးကြတယ်အမျိုးကြီးလည်းလာအားပေးကြတယ်ဆိုတော့တော့အရင်ပြောပါတယ်ဟုတ်ကဲ့ပြီးတော့ဒီတိုင်ပွဲဖြစ်တဲ့လျောက်အစင်းနဲ့တစင်းအဲတရားမဟုတ်တရားကတော့အားလုံးပုတ်ဆက်ခွဲခွာကြရတာပဲအမေချက်ပြုတ်ကျော်လို့တဲ့ဆောင်းရှုံလေးထေကကျွန်တော်အင်အားဖြစ်စေတယ်အဲ့တော့အကောင်းဆုံးညီကောင်မလေးလို့သဘောထားပြီးတော့ပြိုင်ပွဲလို့သဘောမထားဘဲနဲ့အကောင်းဆုံးဖြော်ပြတင်ဆက်ပါမယ်။ကိုယ်လည်းပြောရမှာပေါ့နော်။ကျွန်တော်အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ပြိုင်ခဲ့တဲ့ရာသီဝင်ဆက်ကူးရောအဲနောက်ပြီးတော့မျက်နှာကြီးတဲ့ငွေရောကတော့ပေါက်နေပြီလေ။အဲဒီပြိုင်ပွဲကကျွန်တော်အတွက်ရလဲကောင်းလို့အများကြီးရတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့အရန်ခွန်ပါတယ်ကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့ကျွန်တော်ညီကောင်မလေးတေးရောတိဆိုရောအကောင်းဆုံးစူးစမ်းထားပါတယ်ဘရာပိုင်နဲ့တော့ကျွန်တော်ညီကောင်မောင်မားတွေအားလုံးအတူတူစူးစမ်းပြီးတော့ရှင်ပြိုင်ပါအောင်ခင်ဗျာဘရာပိုင်နဲ့တော့ကတော့အကုန်လုံးညီကောင်တွေကြရတော့เนาะဒါပေမဲ့လည်းကျွန်တော်တို့ဘက်ကရင်အကောင်းဆုံးစူးစမ်းနေပါတယ်ဟုတ်ကဲ့ရန်ကျွန်တော်တို့အချင်းနဲ့ရေးထားပြီးတော့ဒီအခွင့်အရေးတွေနေကြတဲ့အခွင့်အရေးတွေနေသေးတဲ့ဒီဝန္ဒနာရှင်တေးတွေအတွက်ပေါ့ဝန္ဒနာပါကြတဲ့အစိုးဝန္ဒနာပါကြတဲ့တေးစုတွေအတွက်ပေါ့ရန်ကောင်းတဲ့အခွင့်အရေးတခုလို့ပြောချင်ပါတယ်လူများရှိမှကိုယ့်ရဲ့အမှုပညာကိုခြားပြားခွင့်ရတဲ့အခွင့်အရေးပါဒီနဲ့ဒီဆိုတွဲပြီးတော့ရှင်ပြန်ရတဲ့အတွက်ကြောင့်မူအရင်လည်းထူထားပါတယ်ရင်လည်းခုံပါတယ်ခင်ဗျာကျွန်တော်ပြောပါတယ်အကောင်းဆုံးရှင်ပြန်နိုင်မယ်လို့လည်းမျှော်လင့်ပါတယ်ဘွဲကတကယ်ဆိုလို့ရှိရင်တော့ဒီဒီဆိုပြန်မယ်ဆိုတော့တစ်ခါမှတော့အဲ့လိုမျိုးတွဲပြီးတော့မလုပ်ဘူးလေနော်ဒါပုံမှန်လို့လုပ်တဲ့ဘွဲလည်းဖြစ်တယ်အရန်ကိုလုပ်ကောင်းတဲ့ကောင်းတဲ့အတွေးပေါ်ကောင်းတဲ့ဘွဲမျိုးလို့ကျွန်တော်ထင်ပါတယ်ဟောပါလေကျွန်တော်ကတချင်းတွေကိုအကောင်းဆုံးကြိုးစားပြီးတော့ရေးထားပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တချင်းလေးတွေကိုလည်းဒီတချစ်သူမျိုးပါများနေနဲ့အတိမတ်ပြပေးကြပါအားပေးကြပါလို့ပြောချင်ပါတယ်။တိုင်ပွဲပြီးွားရင်လည်းကျွန်တော်တို့ဒီသင်းတွေကိုချစ်တဲ့အမှုပညာအလုပ်ကိုပဲဆက်လုပ်သွားမှာပါကျွန်တော်တို့သင်းတွေပဲဆက်လုပ်မှာပါ။အဲဒါကြောင့်မို့အစ်စ်အစ်စ်ဆိုတဲ့သင်းတွေကိုကျွန်တော်ချပြတော့မှာ။မရလား။မရပါဘူးခင်ဗျာ။မရပါဘူး။ဟုတ်ပါရဲ့။ဒီမှာဒီကျွန်တော်တို့ရေးမိရတဲ့သင်းပေါ့နော်။ကျွန်တော်တို့ကတော့ကိုချစ်တဲ့အမှုပညာကိုကြားတယ်။အဲနောက်ဒီကတိုင်ပွဲပြီးွားတဲ့အခါမှာလည်းကျွန်တော်ကဒီအမှုပညာပဲဆက်ပြီးလုပ်သွားမှာပါ။အဲတော့သင်ပြပါတယ်။ဟုတ်ကဲ့ရပါတယ်။အများကြီးရပါတယ်။ကျွန်တော်တို့ကျွဲအစားနေပြီးတော့အဆုံးထိကျွန်တော်အရင်တော့ပုံစံနဲ့အခုပုံစံနဲ့တော်တော်ကွာပါတယ်ဒီအများကြီးရှိမှလည်းကျွန်တော်အများကြီးချက်ပြခွင့်ရရပေါ့ဒီအများကြီးလက်တည်ပါတော့အတွေ့အကြုံတွေလည်းအများကြီးရပါတယ်ဆရာတွေရဲ့တင်ပြဆိုတင်ကြားဆူဆုံးမှမှုတွေလည်းကျွန်တော်အများကြီးရပါတယ်ခင်ဗျာရင်လည်းပုံရပါတယ်အရင်လည်းပြောရပါတယ်ကျွဲအတွက်ကရန်လက်တွေဘလောက်ခေါင်းခေါင်းရလဲကျွန်တော်တကတော့ပူလေလို့ပြောရမှာပေါ့နော်ကျွန်တော်အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ပြန်ခဲ့တဲ့ရာသီဝင်ဆက်ကူးရောအဲနောက်ပြီးတော့မျက်နှာကြီးတဲ့ငွေရောကတော့ပေါက်နေတယ်လေအဲဒီပြန်ကွေးကကျွန်တော်တို့ရလဲကောင်းလို့အများကြီးရတယ်လို့ပြောချင်တယ်။ဟုတ်ကျွန်တော်တို့ဘလို့ကျွန်တော်တို့ရင်မှာဘလို့ခံစားရတာဆိုတော့ဖိုင်နယ်မှာဝင်တာမဖြစ်တာဖြစ်တာခက်ကျွန်တော်ကအကုန်လုံးညီမောင်မဆိုတော့ကိုဝင်တာဖြစ်ရင်လည်းပျော်တယ်သူတို့ဝင်တာဖြစ်ရင်လည်းပျော်တယ်ဘယ်သူပဲဝင်တာရရကျွန်တော်ကလက်ဖို့တီးပြီးတော့ပျော်မှာပါရှင်းနေပါတယ်ပျော်ပါတယ်ခင်ဗျာတရှိတရားသူသင်းဆိုတော့ရတယ်အမေတို့လည်းလာအားပေးကြတယ်အမျိုးကြီးလည်းလာအားပေးကြတယ်ဆိုတော့ကျွန်တော်အရင်ပျော်ပါတယ်ဟုတ်ကဲ့ပြီးတော့ဒီတိုင်ပွဲဖြစ်တဲ့လျောက်အစင်းနဲ့တစင်းအဲတရားမဟုတ်တရားကတော့အားလုံးပုတ်ဆက်ခွဲခွာကြရတာပဲအဲ့တော့ကြောင့်မို့ကျွန်တော်တို့ကတော့အကောင်းဆုံးညီကောင်မလေးလို့သဘောထားပြီးတော့ပြိုင်ပွဲလို့သဘောမထားဘဲနဲ့အကောင်းဆုံးဖြော်ပြတင်ဆက်ပါမယ်ဟုတ်ကဲ့ကျွန်တော်အတွေ့အကြုံရပါတယ်ပြောလဲပြောပါတယ်ဟုတ်ကဲ့အားဖြင့်ပြည်သက်တွေကိုကျွန်တော်တို့ဒီဘာဖိုင်တွေတက်ရောက်လာတဲ့ညီကောင်မလေးအားလုံးအဲတရားသူတွေကိုတော့အားပေးကြပါလို့ပြောချင်ပါတယ်ပြောပါတယ်ခင်ဗျာကျွန်တော်ဒီမှာဟိုညီကောင်မလေးပြိုင်ပွဲဝင်နေတဲ့တွေ့ရတယ်အခုမှတချင်းတွေလောရတယ်တချင်းတွေပြိုင်ရတယ်ကျွန်တော်တို့အတွေ့အကြုံလည်းရတယ်ပြောလဲပြောတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ဒီကောင်မတော်မရဲ့အားလုံးအတူဒီပြိုင်ပွဲမှာအကောင်းဆုံးကြိုးစားပြီးတော့ရှင်ပြိုင်သွားပါမယ်ဂရန်ဖိုင်နယ်ကျရင်လည်းအားလုံးအားပေးကြပါလို့ပြောချင်ပါတယ်ခင်ဗျာပြောပါတယ်ဟုတ်အကုန်လုံးတကယ်ချင်းတွေလိုပဲညီကောင်မတော်မရဲ့ဖြစ်နေတယ်ဒီအကုန်လုံးဟိုအရင်ကတည်းကတီးကြတဲ့သူတွေဆိုတော့လေဟုတ်ကဲ့ဟောကန့်ကာလာကတော့ဒီကောင်မတော်မတွေဆိုတော့စားလိုက်တော့လည်းကြောင်းလိုက်တော့လည်းပဲဟိုအိမ်မဲ့ချိန်ကမတိကြဘူးအိမ်မဲ့ချိန်မတိကြဘူးဆိုတော့ကျွန်တော်တို့နောက်နေမှာလှုပ်နေရှိတယ်ဆိုလည်းအဲ့ဒါနောက်ကျတယ်ပေါ့နော်ဘာလို့ဆိုတော့ဒီကြော်ရရတာပေါ့နော်ဒီပွဲတွေကကိုမောင်တော်မတွေလိုဖြစ်နေပါတယ်အဲ့ဒါပြောနေပြောကမ်းမာတော့တော်တော်ကြိုးပမ်းပါ